SMS and RSOA ကိုအသုံးပြုထားတဲ့ Cyclist C ကိုကျေးဇူးထူးပြန်လေးရှိပါတယ်ရှင်။ဒီနေ့မျိုးရဲ့ Fashion Time မှာ ETS and RSOA ကိုအသုံးပြုလို့ရဆိုရင်တော့ ITSTAR ကိုဆက်သွယ်လိုက်ပါ